ကနေ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ထွန်းထွန်းဖြစ်ပါတယ်ကျွန်တော်ဒီနေ့တကယ်ကျွန်တော်ကို share ပေးခြင်းနဲ့အကြောင်းအရာလေးကတော့ Windows Boost ကြီးအလွယ်ကူဆုံးနဲ့အမြန်ဆုံးပြုလုပ်တဲ့နည်းလမ်းလေးကိုပြောပြမှာဖြစ်ပါတယ်ခင်ဗျာပြောပြမဲ့နည်းလမ်းကတော့ password မသုံးပဲ Windows Boost ကြီးလုပ်တဲ့နည်းလမ်းလေးပေါ့နော်တကယ်ဒီအားလုံးပဲစေရင်သားမယ်လို့ထင်ပါတယ်ကျွန်တော်ဒီချက်လောက် like ကြည့်လိုက်ရအောင်ပထမဆုံးအနေနဲ့ Boost မလုပ်ခင်Windows ISO file တခုရှိရမယ်ပေါ့နော် Windows ISO official download ပြုလုပ်တဲ့နည်းလမ်းလေးကိုအရင်ပြောပြမယ်ကိုယ့်ရဲ့ computer အနေနဲ့ browser ပေါ့နော် Firefox ပဲဖြစ်ဖြစ် Chrome ပဲဖြစ်ဖြစ်အဆင်ပြေတာတခုနဲ့ဖွင့်လိုက်ပါကျွန်တော်တို့ Firefox နဲ့ပဲဖွင့်လိုက်မယ်ဖွင့်ပြီးရလို့ရှိရင် Google search bar မှာ Windows 10 ISO download လို့ရိုက်ပြီးတော့ enter ခေါက်လိုက်ပါ download Windows 10 disk.ma.iso file Microsoft ဆိုပြီးတော့ပေါ်ဆုံးမှာလာပေါ်မယ်ခင်ဗျာ www.microsoft.com ပါပဲဒေါင်းပါမယ်တခြား site တွေကတော့မဒေါင်းနဲ့ခင်ဗျာ official ISO ကအကောင်းဆုံးပဲတခြားဟာတွေဆိုရင်အဆင်ပြေပြားလေးရှိရပေါ့နော် download windows 10 disk.ma.iso file ကို click နှဲ့လိုက်ပါဒါဆိုရင် microsoft ရဲ့ official website ထဲကိုရောက်သွားပြီပေါ့နော် update now ဆိုပြီးတော့ကျွန်တော်ရဲ့ windows ဟို update လုပ်မှာခင်ဗျာ ISO file ကို download ဆွဲမှာဖြစ်တဲ့အတွက် downloadto now ပေါ့နော်သူက ISO file ကိုဒီတိုင်းတိုက်ရိုက်ကြီး download ဆွဲလို့မရသေးဘူးကြားခံ software လေးတစ်ခုလိုတယ်ပေါ့နော် download to now ဒါဆိုရင် media creation tool ဆိုပြီးတော့ tool လေးတစ်ခုရတယ်ပေါ့နော်အဲ့ tool လေးကို right click run administrator နဲ့ဖွင့်လိုက်ပါ getting a few things ready ခဏလေးဆောင်ပြပါခင်ဗျာနော်applicable notice and license tin ဆိုပြီးတော့ကျွန်တော်တို့ agree လောက်ခိုင်းနေပေါ့เนาะ accept ပေါ့ license ကိုသဘောတူလာပေါ့ accept လောက်လိုက်မယ်ခဏလေးနည်းနည်းလေးထပ်ဆောက်ပါ what do you want to do တယ်မင်းဘာလုပ်ချင်လဲပေါ့เนาะ agree လုပ်မလား create installation media usb flash drive dvd or iso file လုပ်မလားပေါ့เนาะကျွန်တော်တို့က iso file တောင်းมาဖြစ်တဲ့အတွက်အောက်ကကောင်းယူလိုက်မယ် create installation media next name မယ်ဘာသာစကားကတော့ English United States ကိုပဲယူရမယ် Windows 10 64 bit เนาะဒီမှာနှစ်ခုလုံးလုပ်ချင်လားရတယ်နှစ်ခုလုံးဆိုရင်တော့ ISO file size ကနည်းနည်းလေးပိုများပါမယ်ကျွန်တော်တို့ကတစ်ခုလေးတင်မှာဖြစ်တဲ့အတွက် 64 bit ကိုပဲယူလိုက်မယ်နောက်ပြီး next ပေါ့เนาะဒါဆိုရင် USB flash drive တွေကိုတစ်ခါလေးတက်လုံမှာကျွန်တော်တို့က ISO file ကိုအရင်ဒေါင်းယူမှာအနောက်မှာလုံမှာပေါ့เนาะ ISO file ကိုယူလိုက်မယ် next ဘယ်ထဲမှာเซมเลยป่ะเนาะ ISO file ကို desktop ပေါ်မှာပဲเซมล่ะ document တွေမှာတည်းเซมล่ะ download မှာเซมล่ะကျွန်တော်ကတော့ download တွေမှာပဲเซมလိုက်မယ်ခင်ဗျာเซมပေါ့เนาะ progress ဆိုပြီးတော့ percentage လေးတက်လာမယ်ပြီเนาะ progress 100% ပြည့်သွားရင်တော့ download ဆွဲတာပြီးဆုံးပါပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ဒီမှာတော့ download မဆွဲပြတော့ဘူးပေါ့เนาะတကယ်ကျွန်တော်ရဲ့ internet connection line ပေါ်မူတည်ပြီးတော့15မိနစ်ရနေကြာမြင်နိုင်ွက်45မိနစ်ဒီကြာမြင်နိုင်ပါတယ်download ဆွဲပြီးသားရှိရတဲ့ဒီအရောအစားဆုံးမဆွဲပြတော့ဘူးเนาะပြလိုက်တော့မယ်ဒါဆိုရင် Windows 10 2004 64 ISO ပေါ့เนาะ boost လုပ်မယ်ဆိုတော့ကျွန်တော်တို့က memory stick 8GB အထက်ရှိမှအဆင်ပြေမြန်ခင်ဗျာအခုဒီ ISO file လေးကအရင်လို 4GB တွေမလာတော့ခင်ဗျာ 4.90 5GB နီးပါးဖြစ်နေပြီ 4GB memory stick နဲ့လုံးလို့အဆင်ပြေမှာမဟုတ်ပါဘူးအနည်းဆုံး 8GB 32GB stick လောက်ဆိုရင်တော့ပို့ပြီးတော့ကောင်းတယ်ခင်ဗျာကျွန်တော်ကတော့ဒီမှာတော့ external hard disk ကိုပဲ boost တစ်ခါလေးလုပ်ပြမှာဖြစ်ပါတယ် USB မှာလည်းနှစ်မျိုးရှိရဲ 2.0 နဲ့ 3.0 လာတယ်ပေါ့နော် 3.0 ကပို့ပြီးတော့မြန်တယ် 2.0 ကကြာတယ်ခင်ဗျာတကယ်လုံးမဲ့ဆိုရင်15မိနစ်မိနစ်20လောက်ကြာတယ် 3.0 3.1 เนี่ย7 minutes 12 minutes ဝင်ခြင်းလောက်ပဲကြာတယ်အဲ့တော့ memory stick ဝင်မယ်ဆိုရင်လည်းကျွန်တော်အကြံပေးချင်တာ 3.0 USB stick ခေါင်းကြည့်လိုက်အပြာလေးဆိုရင် 3.0 ပေါ့เนาะအဲ့ကောင်လေးကိုဝယ်ဖို့အကြံပေးချင်တယ်အဲ့တော့ကိုယ့်ရဲ့ memory stick ပဲဖြစ်ဖြစ် external hard disk ပဲဖြစ်ဖြစ်ထိုးလိုက်ပါ computer မှာနောက်ပြီး right click format ချလိုက်ပါဒါဆိုရင် format ချပြီးသွားပြီပေါ့เนาะ download ဆွဲထားတဲ့ ISO file ကို right click မောင်းလုပ်လိုက်ပါဒါဆိုရင်ထဲက Windows ISO file လေးပေါ်လာပြီပေါ့เนาะဒီ Windows 10မှာတော့ ISO က default ပါပြီးသားဖြစ်တဲ့အတွက် software ကြီးထပ်သွင်းနေရမလို့ပါဘူး right click မောင်းနေသွားလဲတူတူပဲ left click နှစ်ချက်ပေးပြီးတော့ဝင်လဲတူတူပဲခင်ဗျ left click နှစ်ချိန်နဲ့လိုက်ပါသူဒီအထဲ file နဲ့ဝင်သွားမယ်ပေါ့เนาะ i file အကုန်လုံးကို control a နဲ့ slash all ပေးလိုက်ပါနောက်ပြီး right click copy
control c copy to do เว้ยกูเย่ memory จีตัวมอ extra เลยให้ได้เดียว paste เลยไรบ้างกองกูเทไรบ้างถ้าส่วนใหญ่ memory boost จะเลือกได้พิเศษว่าบีเปล่าเลยภาษาเฮมาเลือกจะมาเลือกแค่ไหนเนาะที่ ISO file นี้ก็บีกูเลยได้เนี่ยยาวบีทำให้ดีมากช่วงเช้าเลยคือเราชี้เลยตัวว่า UEFI file เป็น sport เลือกได้แค่ไหนที่ pure base จะเปลี่ยนเลยนี่แหละเนาะก็เป็นมา UEFI file เนี่ยลีเกอร์ที่สูบีเอาไปวันนั้นมีโอชีเลยเปล่าเราไปคุ้มนาเรีย UEFI file เนี่ยเป็นลาจาร์เลยเนาะไอ้ดอกกูเองคุ้มนา UEFI file ละ MBI ละคุ้มเลยนี่แหละเราจะเช็คเปล่าไหมวินโดว์คีย์บอร์ดชั้นไหนบ้าง CMD ย้ายให้ไหนบ้าง Right Click Run Administrator บ่เนาะ Dispatch ย้ายไหนบ้างเราไปยัง Less Disk ตัวเรา Less Disk มา Disk 0 223 GB อ่ะจังหวะนี้อ่ะเลย SSD เท่าบ่เนาะไอ้มันมัน DIY เนี่ย GPD GPD เอามา Star ไปอ่ะเนี่ยครับเนี่ยอะไรก็ UEFI GPD วินโดว์ดินอะไรพี่เดี๋ยวบ่เนาะที่มาเรียกเรียกว่า MBR Master Boot Record เนี่ยเว้ยวินโดว์ติดตามไปส่วนตัว DGBD เอามาปะสตาร์ลีมาเปียร์นี่มาหมดเปล่าเนาะสตาร์มาไป MBR ดีสตาร์ลีไป UEFI GBD ลูกมาทายยาบาบีไอ้ดอจันนรุดีคุณอาเล่าเรื่องนี้อะไร UEFI GBD เนี่ยเล่าเรื่องนี้แหละพี่เดียวด้วยปาริเชนไต้ดีดูเดียวด้วยเซมบีบาร์เลยวินโดว์ติดลูกยาบาร์เลยนาทีนี้เนี่ยส่งเงินเนี่ยวินโดว์บูสต์เปลี่ยนเรื่องนี้แล้วเลยพี่ปามาพี่ปาร์เลยเราจะดูเลยวันไหนบ้าง Googleเซสบาร์มา R U F U F รูฟเฟสโอวิโอใช่เลยปะปอดงมาปอลาลิเมกันเนี่ย Review the official website บ่เนาะไอเดียวเวไลปะอันนี้ดีดาวน์โหลดออกมา Less update 2020โอวิโอ 0.06.18 บ่เนาะไอกองนี้เนี่ย Review 3.11 โอคลิกให้เลยปะต่อเว้ยไฟล์ไหนก็เลย101มันจะจ่อเลยเว้ยสิเว้ยสตาร์ทดาวน์โหลดยังไม่มาเลยปีว่าบ่าวอูเปนโฟลเดอร์บ่เนาะก็ปีกูไล่ไหมเดสก์ท็อปเต็มไหมส่วนเว้ยพูดอะไรลูกเชนจันนรู้ว่าอีสตาร์เนี่ยให้ได้ทัวร์ราลาพิเศษเว้ยตัวดีเดเวิร์สอะไรเนี่ยมาลามาปูกันเนี่ยที่มาโชว์อเวนท์ไดรฟ์โปรพาร์ตี้ไอ้เมียเลี้ยงในไหนปะไอ้ส่วนส่วนเอามา list USB hard drive ส่วนวิวลาบอเรอะไรอยู่มันจะไปไหนปะแต่ส่วนไอ้สตาร์เนี่ยให้ได้กูลาบอบาบีไอ้สตาร์เนี่ยให้ได้แบบอะไรมีอะไรตัวพอบีอะมาครับเนี่ยที่ส่วนนั้นแต่งพอบาร์เลย boot slash มา ISO USB ปะ desktop ว่า Windows 2014 USB ไหนไหม partition มาก็ GPD เนี่ย MBR MBR ก็ old system GPD อะกูเลชี่ตรงเนี่ย UEFI system บ่เนาะ GPD ก็ไปยื้อไหมจนกูบ่น่าUEFI เนี่ยเตรียมเอาผิดด้วย GPD partition ยื้อมั้ยเอามี step ป่ะเนาะ yes format ชามั้ยป่ะเนาะโอเค roof เนี่ยอาตาเจก็ MBR โอ GPD ยอ2မျိုးလုံးကို blue base state ပြုလုပ်လို့ရတယ်ဒါပေမဲ့သူ့ရဲ့ analyzer တစ်ခုက तू က single boost တစ်ခုပဲလုပ်လို့ရတယ်ခင်ဗျ jewel window တွေပါလုပ်လို့မရဘူးပေါ့เนาะအဲ့ analyzer လေးတော့ရှိတယ်ကျွန်တော်တော့အားလုံးအဆင်ပြေပါတယ်UEFI boost လောက်တာလည်းပြီးဆုံးပါပြီ။သူ UEFI system reset လေးတစ်ခုထွက်လာတယ်ပေါ့နော်။ boot တက်တာတော့လုံးမပြတော့ဘူးเนาะကျွန်တော်ကွန်ပျူတာနဲ့ record ဖမ်းနေတာဖြစ်တဲ့အတွက် boot တက်မဲ့ binary key တွေက HP ဆိုရင် escape များသောအားဖြင့် delete တို့ F12 တို့ F2 တို့ I key တွေနဲ့ပဲတက်ကြတာခင်ဗျ။အဲ့ဒါလေး key လေး၅လုံးလောက်တည်ရင်ရပါပြီ boot တက်တာလေ။ဒီသင်ငန်းကားလေးဒီမှာပဲရက်လိုက်တော့မယ်။သင်ငန်းချင်းအားလုံးပဲနားလဲသဘောပေါက်မယ်လို့ထင်ပါတယ်ခင်ဗျ။အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲချမ်းသာရွှေလန်းကြပါစေ